ကျွန်တော်တို့ကတော့ဒီကိုယ်တိုင်ကတာသမီချစ်တတ်တဲ့မိဘတယောက်ဖြစ်တော့အဲ့ဒီနေရာမှာအဲ့လိုပဲတာသမီချစ်တတ်တဲ့မိဘနေရာတူဆောင်ပါလေဘဝရဲ့အမတ်တရားလေးဖြစ်တယ်။ ဥစ္စာကအကယ်ဒမီကလည်းရကျင်လို့ဟိုဟိုရကျင်လို့ဆိုတာကံကောင်းပြီးရသွားတာဒါပေမဲ့လို့ရတဲ့နေရာကဘာမှအမှန်တန်ကြိုက်တဲ့နေရာပေါ့ဘာမှသဘောကျတဲ့နေရာသာသမီပေါ်အမှန်ချစ်တယ်ကိုသာသမီပေါ်မှာမေတ္တာထားတယ်အဆိုးမမြင်ဘူးလေဖြစ်တတ်တဲ့သဘာဝတွေကိုခါစီခံရင်တဲ့ဒီသမီးလေးပေါ်မှာတနာတဲ့စိတ်ချစ်တဲ့စိတ်နဲ့ ဘာမှသဘောကျပါတယ်ဘာကပြောမှုပါတယ်ဘာကဇက်ကဆက်မှာလူရှင်တော်လို့ခေါ်ပေမဲ့ဘာမှဇက်ရုပ်ကိုဆိုလူခဲ့ရဘူးလေမင်းသားလည်းကခဲ့ရဘူးလေမင်းသားကြီးနေရာလည်းတရုပ်ဆောင်မှုလေလူချမ်းနေရာလည်းတရုပ်ဆောင်ခဲ့ရဘူးလေသူရှင်တော်လည်းတရုပ်ဆောင်ဘူးပါဘာမှမြားကြီးလုခဲ့ရပြီးတော့မျက်စိနဲ့နားရောအောင်လေလူတော်လူကောင်းတွေကိုကြည့်ခဲ့ရအဲ့ဒါကြောင့်ဘာသာဒီလို ကျွန်မမှာတရုပ်ဆောင်တဲ့နေရာမှာတော့ဘာဘဟိုဟိုပြီးဝါသနာပါပါတယ်သဘောကျပါတယ်အဲ့ပေါ်လေတမီးလေးကဟိုကိုဝင်ရနေပြီဆိုတော့အဲ့ဒီနေရာမှာမေးရမယ်ဆိုတာမအေးလေမေးမရှိတော့ကိုပဲဖေကိုပဲမအေးဖြစ်ပြီတမီးလေးကိုချော့ပြီးမေးရခါမှာဘာဘဒေဝင်းနေနေလားရေထဲမှာတမီးရဲ့အဖေကိုပြောပြနော်ဘသူဆိုတာဖြစ်သိပြရတယ် ဖေးတခါချော့မေးရတဲ့နေရာမှာဘဘယူကျုံးမေးရဖြစ်ပြီတကယ်မြဲကြီးကြတကယ်ဝင်းနေပဲလေဖြစ်နေအဲ့မေးလို့မရပါဘူးဒါလေးရတယ်ဒါတကယ်သဘာဝရဲ့အဖြစ်တစ်နေကိုတကယ်ဖြစ်နေတယ်လို့ခံစားပြီးတော့မေးရအခုကြည့်တယ်အခုပြောတယ်အခုမြဲကြီးလဲလာတာပဲအဲ့ဒီအကောင်ကိုအခုကြည့်ရတယ်အခုမြဲကြီးကြလာတာပဲဘဘအခုငိုးနေရတော့ပဲအိမ်မှာရှိတယ်အဲ့ဒီကားလေးကိုအဲ့ဒီပေးတဲ့တီကိုလဲကြည့်ကြည့်ပါ
ဒီအနုပညာတစ်ခုအနေနဲ့ပေးတတ်ခဲ့ရင်လည်းဟိုနော်ဟိုသင်ခန်းစာလည်းပေးထားပါဒီဒေါသကြောင့်မဖြစ်တဲ့တိုင်းဖြစ်ရတယ်နော်လောဘကြောင့်မောဟကြောင့်မှားတာ